အားလုံးမင်္ဂလာပါရှင် My Onion Easy Cooking မှာကြိုဆိုပါရစေ ဒီနေ့တော့ရခိုင်စားစာရေးတဲ့ကလူကြိုက်များတဲ့အစားအစာတစ်ခုဖြစ်တဲ့ပြည်ကြီးငှားရခိုင်သုံးလေးကိုသုံးပြပေးသွားမှာဖြစ်ပါတယ် တော့ရတာလဲလွယ်ကူများဆန်းသလိုရတာကလည်းချင်းချင်းဆက်ဆက်လေးနဲ့ရန်ကိုစားလို့ကောင်းတာမို့အိမ်မှာသုတ်စားချီဖို့တိုက်တွန်းလိုက်ပါရနော်အသုတ်အတွက်လိုအပ်တာတွေကတော့ပြည်ကြီးငါတမရာတိနနံပင်စားဟင်ခတ်မုန့်အနေနဲ့ငံပြားရီငံပြားရီကတော့မထည့်လဲရပါတယ်ပြီးတော့ရခိုင်ငယ်ဦးတီထောင်ငယ်ကောင်းမုန့်ကြက်တော်နီတို့ပဲဖြစ်ပါတယ်အရင်ဆုံးကြက်တော်နီကိုပပလီပြီးမုန့်နဲ့အနံနဲ့ဆက်တဲ့ရတာပျောက်သွားအ
လို့ဒီဗီဒီယိုမှာလည်း link copy ပြန်ထည့်ပေးထားပါတယ်။ပြီးချင်းကားကိုတန့်စင်ပြီးညှိနှံ့ပြအောင်စားနဲ့နေပြီးရေတိချဆင်အောင်စီထားပါမယ်။အခုလိုမျိုးပြီးချင်းကားကိုဒဲဦးတစ်ခုထဲမှာထည့်ပြီးမီးအနေတော်နဲ့အိုးပူတိုက်ပါမယ်။ရေထည့်ပြီးပြုတ်ထားတဲ့စားရင်ဒီလိုမျိုးအိုးပူတိုက်တာကအကောင်အရမ်းကျုံပြီးမမသွားပဲနဲ့ပိုပြီးတော့စားလို့ကောင်းစေပါတယ်။ပူလာတဲ့အခါပြီးချင်းကားထဲကနေရေကလည်းသူ့လိုအနှဲငယ်ထွက်လာပါလိမ့်မယ်။အကျဉ်းညီအောင်လို့ဟိုဘက်ဒီဘက်မကြာခဏလှန်ပေးပါမယ်။အခုလိုရေလေးတွေထွက်လာတဲ့အခါတီချာလေးကျက်သွားအောင်လို့အဖုံးလေးအုပ်ပြီးစက္ကန့်30လောက်ခဏလေးတည်ထားပါမယ်။အခုနေလောက်ဆိုကျက်သွားပြီမလို့ပကံတစ်ခုတည်းဆက်ထဲအေးအေးခံပြီးပပလီထားပါမယ်။အလုံးစင်နေဖြစ်ပြီဆိုတဲ့အခါပကံတစ်ခုထဲမှာပါဝင်ပစ္စည်းအလုံးအတူရောထည့်ပါ။ပြီးရင်တော့တမရသီးလေးညှစ်ပြီးအလုံးတမသွားအောင်တီချာလေးနေပြီးလိုက်ရင်တော့ချင်းချင်းဆက်ဆက်နဲ့အရန်ကုန်မှစားလို့ကောင်းတဲ့ပြည်ချင်းငါရခိုင်တုံးလေးကိုသုံးဆောင်မှုအစင်းနေဖြစ်ပါပြီ။ဗီဒီယိုလေးတွေကိုအမြင်အပ်ပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်။ဗီဒီယိုအသစ်တင်နိုင်သေးအောင်လို့ My Onya ရဲ့ Facebook Page နဲ့ YouTube Channel လေးကိုလည်း Like and Subscribe လုပ်ခဲ့ပေးဖို့တောင်းဆိုပါရစေ။နောက်ထပ်ဗီဒီယိုတွေမှာပြန်ဆုံပါမယ်။ Bye bye!